ပပနဝရဲ့လစ်လျူရှုခြင်းကိုခံနေရတဲ့အလမဲ့သဲဆူညင်ရဲ့အတိကအကြောင်းရင်းများမင်္ဂလာပါပရိသတ်ကြီးရင်အခုလက်တလောပရိသတ်တွေကြားထဲမှာတော့လူပြောများနေပြီးရေပန်းစားနေရကတော့ Miss Grand Danishin နဲ့ပြိုင်ပွဲကြီးပဲဖြစ်ပါတယ် Miss Grand Danishin နဲ့ပြိုင်ပွဲကြီးအားဆိုရင်တော့2013ခုနှစ်ကလေးကစတင်ကျင်းပခဲ့ပြီးအခုဆိုရင်တော့စစ်နှစ်ချိန်မြောက်ရှိလွန်နေပြီပဲဖြစ်ပါတယ် Miss Grand Danishin ရဲ့ရွှေရောင်တရဖူပိုင်ရှင်တွေကတော့မတူညီတဲ့နိုင်ငံအသီးသီးကနေဖြစ်ကြပြီးပြည်ရိုးနိုင်ငံကသာရွှေရောင်တရက်ဖို့နှလုံးတတိကိုရယူထားနိုင်တာပဲဖြစ်ပါတယ်။မြန်မာနိုင်ငံကအလှမယ်တွေကလည်းညစ်တိုင်းမပြတ်မကွက်ဝင်ရောက်ရှင်ပြိုင်ခဲ့ပြီးအလှမယ်ထားထက်တန်းဟန်လီအမရာရှွန်းလေနီနီနေအင်တို့ကတောင်နိုင်ငံကုံဆောင်ပြီးတော့နေရာအသီးသီးကိုရရှိခဲ့ကြပဲဖြစ်ပါတယ်။အခုနှစ်မှာဆိုရင်လည်းအလှမယ်သဲဆူငင်ကဝင်ရောက်ရှင်ပြိုင်နေပြီးမြန်မာပြည်သူတွေရဲ့အားပေးမှုကိုလည်းတခဲနဲ့ရရှိနေရပဲဖြစ်ပါတယ်။အစပိုင်းမှာတော့ Miss Grand Danishin ရဲ့လူမှုစာမျက်နှာတွေမှာတော့မြန်မာအလှမယ်သဲဆူငင်ရဲ့ပုံတွေကိုအမြဲတမ်းရှေ့ဆုံးမှာထားပြီးတော့တင်ပြခဲ့တာပဲဖြစ်ပါတယ်။နောက်ပိုင်းမှာတော့မြန်မာအလှမယ်သဲဆူငင်ရဲ့ပုံတွေကမပါတလောက်ကိုမှရှားသွားခဲ့ပြီးပါတိတ်နဲ့ဖားမပုံတွေသာညှားလာခဲ့ပြီးပပနဝရဲ့အတန်းရှင်းပေးမှုတွေကိုတော့ရရှိခဲ့တာပဲဖြစ်ပါတယ်။အခုတခါမှဆိုရင်လည်းအလှမယ်သဲဆူငင်ရဲ့အမကန်ပရိသတ်တို့ကတော့ပပနဝရဲ့လက်လျူရှိခြင်းကိုခံနေရတဲ့အလှမယ်သဲဆူငင်ရဲ့အတိတ်ကအကြောင်းရင်းကိုအခုလိုပဲပြောပြလာခဲ့ပါတယ်။အလှမယ်သဲဆူငင်ရဲ့အမကန်ပရိသတ်တယောက်ကကိုတယောက်တည်းပဲအမြင်မှကောင်မလေးရအရန်ကြိုးစားတော့အလုံးအမြင်ပဲလေ။ဖန်တွေကလည်းအရန်အားပေးကြတယ်မူမန်တိုင်းတက်လာရင်တော့တွေ့ရတယ်ဒါပေမဲ့ပြိုင်ပွဲဝင် Miss အချင်းချင်းတိတ်ပြီးတော့ခင်မင်းမှုမရှိပဲကောင်မလေးကိုမနာလို့ဖြစ်နေကြတယ်လို့ခန့်စားတယ်ပြောရမယ်ဆိုရင်တော့နိနိလုံးဝလောက်ပြိုင်ပွဲဝင်တွေကဖော်ပြမှုမရှိဘူးနောက်အခုနှစ်ကစိတ်ပုတ်တွေပုံများလာရင်လို့ခန့်စားတယ် MTI ရဲ့ update တွေမှာလည်းကောင်မလေးကိုတော့နောက်ပိုင်းနေရာမပေးလာတော့သလိုညတင်ပေးရမယ်နိုင်ငံတွေအများကြီးပြိုင်လို့ဆိုတာလက်ခံနေဒါပေမဲ့ update တိုင်းတို့လိုမှာတော့အိန္ဒိယအင်ဒိုနီးရှားပါပြီးတော့ကောင်မလေးထပ်ပေါ်ပြီး highlight ပေးနေတာကိုခန်းစားရတယ်။ fan တွေအရန်ကိုမှရောက်ရက်ခတ်လို့များတက်တက်ကိုမှတက်ချနေရလောင်ဒါမှမဟုတ်အင်ရှင်လုံးမဲ့ဂတိပြက်လို့နဲ့ခမာကိစ္စကြောင့်များခလေးမလေးကိုညှိုးတင်းနေတာလောင်ကောင်မလေးကိုမနာလို့ကြလာမသိဘူး။ Queen Lucia နာတော့ဒီနေ့မြန်မာမေကိုတိတ်ပြီးတော့ဟာပပတ်မရှိတယ်လို့ခန်းစားရတယ်။ MTI မဟုတ်တဲ့တခြားပေတွေကတော့ကောင်မလေးကိုဟာပပတ်ကိုမှ update လုပ်ပေးကြတယ်။ highlight လုပ်ပေးတယ်ကိုတယောက်တည်းအဲ့လိုမျိုးခံစားနေရလားမသိဘူးရဲ့ဆိုပြီးတော့သူ့ရဲ့လူမှုစာမျက်နှာကနေတစင်ပြောပြလာခဲ့ပါတယ်။ဆရာထူးအပ်တွင်ကတော့ဘာမှစိတ်မပူဘူးနဲ့အလမယ်တွေနဲ့ပုံတွဲမတင်တာကမခင်တို့မဟုတ်ပဲနဲ့ဝေဖန်တန်တွေဖြစ်ပေါ်လာခဲ့မှာဆိုလို့မတင်တာဖြစ်တဲ့အကြောင်းကိုလည်းလိုက်မှာတော့ပြန်လည်ဖြစ်ရှင်းထားပဲဖြစ်ပါတယ်။မြန်မာကိုစားပြုအလှမယ်သဲဆူငင်ကိုတခဲနဲ့အာဘေးဝင်းရံပေးကြဖို့တောင်းဆိုအပ်ပါတယ်ပရိသတ်ကြီးရင်ပရိသတ်ကြီးကရောအလှမယ်သဲဆူငင်တယောက်ရွှေရောင်တရက်ဖို့ကြီးကိုအရယူနိုင်မယ်လို့ထင်မြင်မိလားဆိုတော့ကိုကွန်မန့်ကနေတစ်ဆင့်ပြောပြပေးသွားကြပါဦးနော်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့ပရိသတ်ရောက်စီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်နောက်ထပ်လည်းစီးဝင်စားစရာနာမည်ကြီးနုပညာရှင်များရဲ့အကြောင်းအရာများကိုတရင်ထူတရင်ဦးများအနေနဲ့ကျမတို့ရဲ့ channel လေးကနေအချိန်နဲ့တပြေးညီအချိန်မမှန်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကြောင့်ကျမတို့ရဲ့ channel လေးကို like and share လေးလုပ်ပေးခဲ့ကြပါဦးနော်ကျေးဇူးတူပဲတင်ရှိပါတယ်တာယာချက်မီရဲ့နေ့ရက်လေးတနေ့ကိုပိုင်ဆိုင်နိုင်ကြပါစေရှင်